ကတော့ဒေါက်တာချစ်စုပါရိုးကျော်စစ်ထူးခုဆရာဝန်ကြီးပါမင်္ဂလာပါရှင်ကျွန်မကတော့ဒေါက်တာခင်သူဆောင်ဝင်းပါဒီရိုးကျော်စစ်ထူးခုဆရာအောင်ပါရှင်အခုကတော့လူနာတွေဖေးကန်းလာပြိုင်နေသူတို့ဘေးသက်ကြတဲ့မိခွန်းလေးတွေပေါ့နော်အဲဒါလေးတွေကိုရှင်းပြဖို့ဖြစ်ပါတယ်ကျွန်မတို့လေဗနာအတွက်လာတဲ့လူနာတွေပေါ့နော်မိများတဲ့မိခွန်းလေးတခုကတော့လေဗနာယောဂတွေနိုင်ငံသားသွားကိုရင်ပိုကောင်းမလားဆိုပြီးမေးကြကြပါတယ်ဟုတ်ဆရာကြီးဖြေချပေးပါအောင်ရှင်ဟုတ်တယ်ဟိုကောင်းတဲ့ဟာတွေလည်းရှိပါတယ်ဟိုမကောင်းတာတွေလည်းရှိတယ်ပေါ့နော်အဲတချို့ကတော့အထင်မှားနိုင်ငံသားသွားကူတာပဲဘာမကောင်းစရာရှိလဲပေါ့နော်အတိအသာတော့မကောင်းတာတခုကတော့ပတ်စံပူကုန်တာပေါ့လေဓမ္မထဲဆိုင်နှစ်သာသုံးသာပူကုန်တာပေါ့အဲတော့ကောင်းတာကတော့ဘာကောင်းလဲပေါ့နော်ဘာကောင်းလဲဆိုတော့ကလေဗနာဆိုပေမဲ့လေဗနာလည်းအမျိုးမျိုးရှိတော့ဟိုတချို့လေဗနာတွေဆိုရင်တော့ကောင်းတယ်ဘယ်လိုဟာမျိုးလဲဆိုတော့အားလေးဗမာပြည်မှာဓာတ်ခွဲလို့မရတဲ့လေဗနာတွေရှိတယ်အဖျားတဲ့လေဗနာပေါ့ IL-2 receptor တိုင်းရမယ်ဆိုလို့ရှိရင်ဒီမှာမရှိသေးဘူးပေါ့နော်ဒါမျိုးဆိုရင်တော့လည်းကောင်းတာပေါ့လေအဲနောက်တစ်ခုကတော့ဓာတ်မှန်ရိုက်တယ်ပုံရိပ်ဖော်တယ်ဆိုတဲ့ညမှာရှုသွေးကြောပိတ်တာလေးတွေဆိုလို့ရှိရင်တုံတောင်ဒီမှာသေးသေးရိုက်လို့များလေးရှိတယ်တကာရစုလို့ခေါ်တယ်သူကြောရောင်လေးပဲနာပေါ့နော်ဒါမျိုးတွေဟိုမှာရိုက်နေမယ်ဆိုရင်ကောင်းတာပေါ့လေဒါပေမဲ့အများစုပြောတဲ့လေးပဲနာဆိုရင်တော့သူကသွေးလေးပဲနာနဲ့အရည်ပြားလေးပဲနာကိုပဲပြောတာဆိုတော့ဒါတွေကတော့ဒီကင်ဆာလိုမျိုးအသားစားအဖြစ်တယောက်ကြည့်ရင်တစ်မျိုးနောက်တစ်ယောက်ကြည့်ရင်တစ်မျိုးမဟုတ်ပါဘူးဒီ test kit တွေကဟိုမှာဆက်လဲဒီ test kit ပဲဗမာပြည်မှာဆက်တော့ဒီ test kit ပဲဆိုတော့ထည့်လိုက်ရင်အဖြေအတူတူပဲတွေ့တယ်သူပဲတွေ့တယ်ဆိုတော့ဒီလေးပဲနာကိုသွေးစစ်တဲ့အဖြေတွေကတော့ဟိုမှာပဲပို့စစ်စစ်ဒီမှာပဲစစ်စစ်ဒူဒူပါပဲအခုဆိုရင်ယူရီးယားကတခွဲကန်းနေရာဒီမှာလာပြီးရုံဖွင့်နေရှိတယ်။ရသွေးကိုပို့ပြီးတော့ဆက်လိုက်တာရှိတယ်။ပြန်လာတဲ့အဖြေနဲ့ဒီဘက်ကတခွဲကန်းနေရာဖြစ်နေတိုက်ကြည့်ရင်တူတူပဲတွေ့တာပါ။အဲ့တော့သူကတော့ဒီကင်ဆာလိုမျိုးသားစားတွေပါထုတ်ဖို့မလိုဘူး။သွေးပဲစစ်တာဆိုတော့အဲ့သွေးကိုပမာပြမာပဲစစ်စစ်ဒါမှမဟုတ်နိုင်ငံသားကိုလှမ်းပို့ပြီးစစ်စစ်အဆင်ပြေပါတယ်။အဲ့သွေးလေးပဲနာတွေကတော့သွေးစစ်တာပဲဆိုတော့နိုင်ငံသားတိသွားစစ်တာပတ်စံကုန်တာပဲရှိတာပေါ့လေ။တိတ်ပြီးတော့မထူးဖြစ်တာပေါ့နော်ဒါနံပါတ်1ချက်ကတော့စစ်ဆေးမှုကဟိုမှာစစ်စစ်ဒီမှာစစ်စစ်အတူတူပဲဆိုတော့တိတ်ပြီးတော့မထူးဆိုတော့ပြောတာနော်နံပါတ်2ချက်ရှိတယ်နံပါတ်2ချက်ကဘာလဲဆိုတော့သူသူလေးပဲနာတွေကသူကကင်ဆာလိုမျိုးတစ်ခါခွဲတစ်ခါတွေးတစ်ခါခွဲပြီးသွားတာမျိုးမဟုတ်ဘူးနှလုံးသွေးကြောပိတ်လိုမျိုးတစ်ခါတွေးတစ်ခါသွေးကြောလဲလိုက်တစ်ခါကောင်းသွားမှမဟုတ်ဘူးသူကရေရှည်ယောဂါပေါ့နော်အခုတွေးအခုတစ်ခါတည်းသိဖြစ်ချင်းလည်းဖြစ်တယ်ခါလေးကြတော့အခုတွေ့တယ်ဘာမှမဖြစ်သေးဘူးစောင့်ကြည့်ရမယ်နည်းနည်းလေးပေါ်လာတယ်နောက်တစ်နှစ်နှစ်နှစ်စောင့်ကြည့်တယ်အဲ့တော့မှပေါ်လာမယ်လို့ရှိတယ်တဖြည်းဖြည်းချင်းသွားတယ်ယောဂါပေါ့နော်အဲ့တော့နိုင်ငံသားသွားကူးတယ်ဆိုတော့ဟိုကလူကတစ်ခါပဲတွေ့မှာနော်ဒီကဆရာကြီးကတော့တစ်ပတ်တစ်ခါလိုအပ်လို့ရှိရင်တစ်လတစ်ခါလိုအပ်လို့ရှိရင်နှစ်လတစ်ခါပြန်ချိန်တဲ့အခါကျတော့သူကရေရှည်ကိုကြည့်ရတယ်အဲ့တော့တချို့ယောဂါတွေကဖြတ်ပိုင်းပုံနဲ့ယောဂါတွေ့တာရှိတယ်တချို့ယောဂါတွေကကျတော့ရေရှည်ကြည့်မှယောဂါတွေ့တာရှိတယ်အဲ့တော့ဖြတ်ပိုင်းပုံနဲ့ယောဂတွေ့တယ်တခါတည်းကြည့်တခါတည်းတွေ့ရတဲ့ယောဂတွေဟိုကွန်ပျူတာနဲ့စစ်ကြည့်ရမယ်လို့ MRI စစ်ကြည့်ရမယ်လို့အသားစားထုတ်ရမယ်လို့ဒါတွေကြောင့်နိုင်ငံသားသွားကူရင်အဆင်ပြေတယ်ဘာမှမလို့ရှိရင်လည်းပေါင်ထရိုးကျိုးနေတာသိတယ်အမှုရိုးကြီးပေါင်းတက်တာသိတယ်ခွဲစိတ်မယ်ယောဂတည်ပြီးသားအဲ့ဒါကကြတော့ဓမ္မခွဲလို့ရှိရင်အဲတခါလေးနည်းနည်းကြာရရှိတယ်ပြန်လဲထူထောင်ရေးလုပ်တာကြီးကြာရရှိတယ်နိုင်ငံသားမှသွားခွဲတယ်တပတ်တစ်ပတ်နဲ့ပြီးသွားတယ်ဒါမျိုးကတမျိုးနော်သူကပါလဲဆိုရေဒိုကုတခါလေတိတခါလေကုတခါလေပြတ်တဲ့ယောဂါလေလေးပဲနာကြတော့မဟုတ်ဘူးသူက9နှစ်10နှစ်ကဟိုကမယောဂါဖြစ်တာအဲ့တော့တခါသွားဟိုကချိန်လိုက်တော့နောက်တစ်ခါသွားတော့မလွားနိုင်တော့အဲ့ခါကျတော့မကောင်းဘူးဖြစ်တာပေါ့နော်ငငယ်ရသွားကုတာကုတုံးကကောင်းတယ်ကိုကမလိုက်နိုင်မကောင်းဘူးဖြစ်တယ်ခါကြီးကတော့ယောဂါကမပေါ်သေးတာဖြစ်တာပေါ့နော်အဲ့တော့ဟိုနေ့ကပဲလူနာတယောက်လာပြသေးတယ်နော်အရင်တစ်ခေါက်ပြတော့ငါလေးပဲနာမရှိသေးဘူးပြောတယ်ဆရာအခုနိုင်ငံသားမှာသွားစစ်တော့လေးပဲနာရှိတယ်လို့ပြောတယ်အဖြေတွေကမားနေလို့လားဒါမှမဟုတ်ဆရာတွေကမားနေလို့လားဆိုပြီးတော့မေးလာတာရှိပါတယ်ဟုတ်အဲ့ဒါခုနကပြောနေတဲ့သက်သက်ပေါ့နော်သူကလေးဘက်နာကကြပြိုင်နေတညီတယ်ရှိတာမဟုတ်ဘူးတစ်ချိန်မှာတစ်မျိုးရှိတာပေါ့နော်အဲ့ဒါကိုဆရာကဒီမှာပုံလေးနဲ့ပြတာနော်ဥမာပုံမှန်လူမှခုခံတက်တွေရှိတယ်အဲ့ခုခံတက်တွေကိုသူ့ရဲ့ဗီဇပါလာရာရဲ့ပတ်ဝန်းကျင်ရဲ့အပြောင်းလဲရဲ့သူ့ရဲ့ကိုယ်နိုင်ရဲ့လူနေမှုပုံစံပေါ့ဆေးလေးတောက်တာလို့ရဲတောက်တာလို့အချို့မုံနေသားရတယ်ပေါ့နော်အလှုပ်ရှားမှုနေတယ်အဲ့ဒီကတိုက်ပြီးတိုက်လိုက်တဲ့အခါမှာ triple hit လို့ခေါ်တယ်
လူတယောက်ရဲ့ကိုယ်ခံချက်ကိုဖက်3000ကနေပြောင်းတယ်ဗီဇပါတယ်ပတ်ဝန်းကျင်မကောင်းဘူးလူရဲ့အနေထိုင်မကောင်းဘူးဆိုရင်သူ့ရဲ့ပုံမှန်ဗီဇကနေပြီးတော့မှအဲပုံမှန်ခုခံစနစ်ကနေပြီးတော့မှဆန်လွဲခုခံချက်တွေထွက်လာအဲဆန်လွဲခုခံချက်တွေထွက်တာကဒီတပင်ဆိုင်လိုပဲအခုမျိုးတိချလိုက်တဲ့ခါကျတော့နောက်တပတ်လောက်နေမှအပင်ပေါက်လာတယ်ဆိုတာနော်ဒါပေမဲ့တပတ်နေမှာအပြင်ကတခါပေါက်တာမဟုတ်ဘူး။သူကအမြေကလေးက1 cm 1 cm တပြေးထွက်တယ်။အဲ့လိုပဲအဆိုးလေးကတပြေးထွက်တယ်အဲ့လိုပဲနော်။အဲ့တော့လေးဘက်နာလည်းဒီနေ့အကောင်နောင်းလေးကြိုက်လေးဘက်နာဖြစ်သွားမဟုတ်ဘူး။သူကတပြေးပြေးပြောင်းတယ်။အခုခုကန်တက်ကဆန်လွဲသွားပြီဆိုလို့ရှိရင်သွေးထဲမှာဆန်လွဲခုကန်တက်တွေထွက်လာတယ်။ဆန်လွဲခုကန်တက်ထွက်ခြင်းကလူကဘာမှဖြစ်သေးဘူး။သွေးထဲမှာစစ်ကြည့်လိုက်လို့ရှိရင်ဆန်လွဲခုကန်တက်တွေ့တယ်။ ENA တွေ့တယ်။ဒါပေမဲ့လူကအကောင်ကြီးပဲပေါ့နော်။ဒါပေမဲ့အဲ့ဆန်လွဲခုခံချက်ကတဖြည်းဖြည်းကြာလာလို့ရှိရင်ခန္ဓာကိုယ်ရဲ့မှာရှိတဲ့ပုံမှန်ခုခံတဲ့ဆန်လွဲခုခံတဲ့စပြီးတော့ဘူနာတစဒီနာတစရံဖြစ်ရံဖြစ်တဲ့အခါကျတော့ပျောက်ကြားတိုက်ပွဲလေးတွေစတာပေါ့နော်ခုနမှဘုံလေးပေါက်လိုက်တယ်လို့ဒီနာမှာမီးလေးလောင်လိုက်တယ်လို့အဲ့လိုဖြစ်တာပေါ့နော်အဲ့တော့လူနာကဘာဖြစ်တယ်လဲဆိုတော့သူကတခါလေကြိုက်တယ်ဖြစ်တယ်စမ်းကြည့်တော့လည်းဘာမှအခြေအမတွေ့ဘူးအဲ့တော့တွေ့ရကြကြီးမပေါ်ဘူးနော်တခါလေသူကအကွက်ကလေးပေါ်တယ်ပြောတယ်နောက်ပျောက်သွားတယ်ဟောဆိုတော့ပြောက်ကြားလေးပဲဖြစ်နေတယ်။အဲ့ရနေပဲတနည်းနည်းကြာလာတဲ့ခါကျတော့ဘာဖြစ်လဲဆိုတော့ပြည်တွင်းစစ်အဆင့်ရောက်လာ။ဆန်လဲခုကန်တက်ကတစ်ဖက်ပုံမှန်ခုကန်တက်ကတစ်ဖက်အဲတိုက်တဲ့ခါကျတော့ဘေးကရွာတွေဒုက္ခရောက်တယ်မီးလောင်နေဖြစ်တယ်နော်။အဲ့ခါကျတော့ရွာတွေလည်းပျက်စီးခရကလီသားတွေလည်းပျက်စီးရောက်ကတည်းပြက်အဆုတ်တွေပြက်ပျက်စီးတဲ့ဆင့်ရောက်။ပျက်စီးတဲ့ဆင့်ရောက်ဖို့က10နှစ်လောက်ချိန်ယူလာပါနော်။အဲ့တော့ဆက်ပြီးယောဂပြုတဲ့အချိန်မှာလည်းအရင်နေစကြင်တွေ့တာပဲဟိုပျောက်ပြားလေးတွေဖြစ်ပြီးခုနန်းတန်လိုက်ဒီနန်းတန်လိုက်ဖြစ်နေတယ်ယောဂကြီးကြမပေါ်သေးခင်မှာလည်းတွေ့စကြင်အရင်နေကတွေ့တာပဲအဲနောက်ပြီးတော့ယောဂကြီးတိကျပေါ်လာပြီဆိုတဲ့အချိန်မှာလည်းတွေ့စကြင်အရင်နေကတွေ့တာပဲဟောယောဂပေါ်တာနဲ့မကဘူးကလီစာလေးပြည့်စည်သွားတဲ့အဆင့်တွေ့လေအရင်နေကတွေ့တာပဲဟောအရင်နေတွေ့တယ်ဆိုတဲ့အဆင့်ကအများကြီးရှိတာပေါ့နော်အဲ့တော့အရင်နေတွေ့တိုင်းလည်းယောဂရှိပြီလို့ပြောလို့မရဘူးအင်းဒီတွေ့တိုင်းလေကလီတာထိပ်ပြီလို့ပြောလို့မရဘူးရေရှည်သွားတယ်တစ်ပင်လေးပေါက်လာလို့ပဲနော်အဲဆဆချင်းအမြေကလေးထွက်နောက်အညွန်လေးထွက်ပြီးတော့မှအပင်အကြီးလာပြီးတော့မှအသီးသေးသေးအဲတစ်ပင်ဆိုင်တဲ့အချိန်မှာတည့်ရသီးကချူမာလာခါမာလာချင်မာလာမသိဘူးနောက်အသီးကြီးပြီးတော့စားကြည့်တော့မှဒီအပင်ကတည်တာရေရှည်ဆောင်ကြည့်ရတာပေါ့ပြောတာပေါ့နော်အဲတော့နိုင်ငံခြားသွားကူးတဲ့အခါကျတော့ခုနကအင်းဒီတွေ့တဲ့အချိန်မှာသွားကူးပြီးတော့ပြန်လာတယ်ဘာမှမဖြစ်ဘူးပြောတယ်နောက်ကြတော့မှ END နဲ့ဆန်လက်ခုကန်နဲ့ပုံမှန်ခုကန်နဲ့တိုက်ပွဲဖြစ်တဲ့အချိန်ရောက်တော့မှယောဂပေါ်လာတယ်နော်အဲ့တော့ပထမတယောက်ကကြည့်တော့ကဒီဘာမှမဖြစ်သေးပါဘူးတွေ့တဲ့မှာတော့စစ်တာတွေ့တယ်ယောဂမရှိဘူးပြောပေမဲ့နောက်6လကနေ့ကြတော့မှနိုင်ငံသားသွားကူတော့ပုံမှန်စစ်လိုက်တော့ END ကတော့တွေ့တာပဲဒါပေမဲ့လက်ကလည်းရောင်နေတယ်စီထဲမှာသားတဲ့တွေပါပြီဆိုရင်သူက၄ဘက်နာရှိတယ်ပြောလိုက်တာပေါ့အဲ့ဒါတခွက်ကန်းကမှားတာမဟုတ်ဘူးယောဂကွာသူအချိန်နဲ့ပြောင်းလဲနေတယ်အဲ့တော့ကိုကြည့်တဲ့အချိန်မှာတွေ့တဲ့အခြေအနေကိုကြည့်တဲ့ဆံဝင်ပြောပြလိုက်တာပါနော်အဲ့တော့တယောက်နဲ့တယောက်ကမတူဘူးဖြစ်တာပါအဲနောက်ခဏခဏတွေ့တာရှိသေးတယ်နော်ဘာလဲဆိုတော့ဒီတိုက်ပွဲတွေဖြစ်နေပြီပျောက်ကြားတွေဖြစ်နေပြီဆိုမယ်လေဒီဘက်ကနေပြီးတော့မှအားကောင်းလိုက်လို့ရှိရင်အဲ့ရွာငြိမ်သွားပြောင်းနော်အဲ့လိုမျိုးပဲဒီယောဂဖြစ်နေပြီရေပြားလေးပဲနောက်သွေးလေးပဲဖြစ်နေပြီမယ်ဆေးကိုတခြားပြေးလိုက်တယ်နော်ဆံဝင်ကဆေးတခြားပြေးလိုက်တယ်ပြေးလိုက်တယ်ဆိုတဲ့အခါကျတော့အဲလူနာအစ်စ်တရားလည်းမရောတော့ဘူးပုံမှန်လူလည်းလုပ်တယ်နော်လုပ်တဲ့အခါကျတော့ပုံမှန်သွားပြတဲ့အခါကျတော့ဘာမှလည်းမရှိပါလားဆိုပြီးဖြစ်တတ်သေးတယ်နော်အဲနှစ်မျိုးဖြစ်တတ်တာပေါ့အခုကတော့ဗာလဲဒီမှာအစ်စ်တော့မရှိဘူးပြောတယ်ငငညာသွားစစ်တော့ရှိတယ်ပြောတယ်နောက်တစ်ခုကျတော့ဗာလဲဆိုတော့ဒီမှာဆရာဝန်ကရှိတယ်လို့ပြောပြီးတော့ဆေးပေးတယ်ကောင်းသွားတယ်ငငညာသွားစစ်တယ်အဲ့ဒီအချိန်မှာကောင်းတယ်ဟိုကလည်းမရှိဘူးပြောလိုက်တယ်နော်အဲ့တော့လွဲလာမဟုတ်ဘူးဆရာဝန်ကလည်းတချိန်ကြီးလို့ရှိရင်ကိုယ့်ရှိမှရှိတဲ့အခြေအနေကိုပဲကိုကသိတာဒီကကသူတွေ့တိုင်းပြောလိုက်တာပါနော်အဲ့တော့ဒီနံပါတ်2အချက်ကပါလဲဆိုတော့ယောဂါကလေးဘက်နာတွေကနာတာတိယောဂါတွေဖြစ်တယ်အယိုးကျူးတာလို့ကင်းစားလို့နှလုံးသွေးရောပိတာလို့တပတ်လောက်တစ်လလောက်တင်းပြီးသွားယောဂါမဟုတ်ဘူးဒါကြောင့်ငငညာသွားကူးတဲ့အခါမှာအဖြေတွေလွဲတတ်တယ်ဒါနံပါတ်2အချက်ပါနော်နံပါတ်3အချက်ကပါလဲဆိုတော့ဘာသာစကားအခက်ခဲပေါ့ငငဆရာမကြီးပြောတဲ့ဟာလဲသူ့ကိုပြောလိုက်တော့ဘာတွေ့သွားလဲ arthritis လို့ရေးထားတယ်သွေးလေးပဲနာလို့ဘသူကပြောလဲဆိုစကပန်ကပြောတာပဲဆိုပြီးတော့ဟုတ်ကဲ့အဲ့တော့ပုံမှန်သွေးလေးပဲနာလို့ပြောလိုက်တယ်ဆရာဆိုပြီးတော့လာပြီးတော့အငင်းပွားတာပေါ့နော်အဲ့ဒါဆိုဆာရွက်ဆန်တဲ့နေပြပါအောင်ဆိုပြီးတောင်းကြည့်လိုက်တယ်
တော့ကြီးလိုက်တော့ဘာတွေ့လဲဆိုတော့ arthritis ပဲရည်ထားတယ်နော် arthritis ဆိုတော့ဒီမှာလည်းပြောလိုက်တယ်လीအစိတ်ရောင်ယောဂါရှိတယ်အဲဟိုမှာကျတော့လေ arthritis ပဲကိုလိုက်တာပဲဟိုလိုဆိုတွေးစစ်တော့လည်းမတွေ့ဘူးဒါပေမဲ့လူနာကခေါင်းထဲမှာပါရလဲတော့တွေးလေးပဲနေရှိတယ်ဆိုတော့ပြန်လာတယ်တေချာမေးကြည့်လို့ဘယ်သူကပြောလဲဆိုတော့စကပြန်ကပြောတာလေနော်ဟုတ်ရဆိုစကပြန်ဆိုတာကလည်းအဲ तू ကစကပြန်ဆိုတော့ဆရာဝင်လည်းမဟုတ်ဘူးအဲ့တော့ဒီ arthritis ဆိုတာကို तू သင်ရဘာသာပြန်လိုက်တာပေါ့အဲသွေးလေးပဏာလေးပြောလိုက်တဲ့အခါမှာလူနာလည်းသွေးလေးပဏာဆိုပြန်လာတယ်အဲ့တော့ဟိုမှာဆရာဝင်နေရေးတာကတော့အထွေတွေပဲရေးတာ arthritis ဆိုရေးတာ rheumatoid arthritis ဆိုလည်းမပါဘူး systemic lupus ဆိုလည်းမလို့ဆိုတာမပါဘူးအဲ့တော့နိုင်ငံသားတွေ့တဲ့အခါမှာ तू ကဆရာဝင်နဲ့တည်းမပြောနိုင်တဲ့အခါမှာစကပြန်နဲ့သင်ပြောတယ်အဲ့တော့ဆရာဝင်ပြောတာကိုစကပြန်က तू နားလည်းလို့ပြန်တယ်လူနာမှတ်ပြီးတော့ပြန်လာတယ်။နှစ်ဆင့်သုံးဆင့်ကြားထဲမှာယူဆလွဲမှားမှုတွေဖြစ်လာတယ်ရှိတယ်။အဲတော့ကိုဖြစ်တာကိုလည်းဟိုမှာတရားကြီးပြောရပါဘူး။တရားလူကနိုင်ငံသားသွားပြီးတော့ဆရာဝန်ကိုဖြစ်တာကိုပြောဖို့မပြောနဲ့။ဗမာပြည်မှာဗမာလူပြောတာတိတ်ပြီးတော့ကိုဖြစ်တာကိုမပြောတတ်ကြဘူးတရားလူကနော်။အစ်စ်နာတယ်ဘယ်နာနာလဲဆိုရင်လက်နာတယ်ဘယ်နာသေးလဲမနာဘူး။ခြေတော်ကမနာဘူးသားဆိုမှခြေတော်လေးနည်းနာတယ်ဆရာဆိုဖြစ်တာနော်။ဘာဖြစ်သေးလဲဘာမှဖြစ်ဘူး။အကွက်ကလေးပေါ်လာဆိုတော့တပင်ထဲမှာပေါ်လာဆိုတော့အခုလေတပင်ထဲမှာပေါ်တယ်။သူကမျိုးမျိုးလှည့်ပတ်မင်းနိုင်ငံမှာသူ့ယောဂါကြောင့်သူပြောတတ်တယ်။သူကသူအဆင်ပြေပြေပြောတဲ့လူကတော်တော်လေးရှားတယ်နော်။အဲကို extract မလုပ်တတ်ဘူး။ဗမာလူတော်က extract မလုပ်တတ်ဘူး။နိုင်ငံသားသွားပြီးတော့ပြတဲ့ခါကျတော့မပေါ်ဘူးပေါ့နော်။အဲတော့လေးပဏာရဲ့သဘောကကျတော့တခါဒီမိယောဂါရင်းနဲ့မတူတာကဒီမိယောဂါရီသွားကူးတာကခေါင်းထဲမှာအလုံးရှိတယ်ဆိုလေလူနာဘာမှသိပြောစရာမလိုဘူး။တမန်ရိုက်တယ်တွေ့တယ်ဦးနောက်ကိုခွဲတယ်ပမာရခွဲလို့မရတော့နိုင်ငံကျမှခွဲတယ်ဒါအဆင်ပြေတယ်ဘေးပဏာကြတော့မဟုတ်ဘူးသူကသူနဲ့ကိုယ်နဲ့အများကြီးစကားပြောရတယ်ယောဂဖြစ်အဲ့တော့လူနာပါဝင်မှုမပါဘဲနဲ့ယောဂအမည်ဖော်တော့ကလွန်ခက်တယ်အဲ့တော့သူက active participation လို့တယ်တချို့ခွဲစိတ်ယောဂတွေကကြတော့ passive participation ကိုလည်းလူနာပက်လက်လေးအိတ်နေဦးမယ်လူဆရာဝန်ကသူ့ကိုခွဲတယ်အဲပြီးပြန်လာတယ်အဆင်ပြေတယ်ပေါ့နော်ဒါမှမဟုတ်ဘူးဆေးပေးလိုက်လို့ရှိရင်အဲ့ဆေးကိုလည်းလူနာလည်းတောက်ပါလိမ့်တယ်လေ့ကျင့်ခန်းတွေလည်းလုပ်ရသေးတယ်စားတော့လည်းဆင်ကျင်ရသေးတယ်အဲ့ဒါမှတော်ကားကြတယ်ပေါ့နော်အဲ့တော့နိုင်ငံသားသွားကုပြီးတော့မှပြန်လာရင်ကောင်းတယ်ဆိုတာက passive yoga တွေခေါ်မှာပေါ့နော်ဟိုဆရာဝန်ကအဓိကတစ်ခုခုလုပ်ပေးလိုက်တယ်လူနာပက်လက်ကလေးအိမေးသေးလေးပြီးနိုးလေနိုးယောဂပျောက်သွားဆိုရင်တော့အဆင်ပြေတယ်ဒီလေးပဏာလို့အဆင်အချာရှိကုရမယ့်ဟာမျိုးကြတော့နည်းနည်းလေးဘာသာစကားခက်ခဲကြအောင်ဒုက္ခရောက်တတ်တယ်ဆာလေးလေးပြောချင်ပါတယ်ဒါကတော့ဒီလေးပဏာတွေနိုင်ငံသားသွားကုရင်ကောင်းမလားဆိုတာရဲ့ကောင်းကွက်ဆိုးကွက်ကလေးတွေပေါ့နော် Cfirm Caring for Wellbeing